ရှိမှမကြောင့်မလို့အဲ့လိုမပြောခဲ့တာတော့ရှိရဲ့ဒါပေမဲ့ဆိုရင်မပြောလိုက်လို့ဖြစ်သွားအောင်တော့မပြောလိုက်ဘူးမဖြစ်ရလေအောင်တော့တင်ပေးခဲ့မနော်အဲ့တော့တင်မဲ့အကြောင်းပါလဲဆိုတော့ဒီကောင်ကျွန်တော်ကိုမခံထားမယ်ဝိုင်းလုံးနဲ့လူပင်ပတ်တာကျွန်တော်ပြန်ပြီးတတိထားပြီးကြည့်မှာကျွန်တော်လူပင်ပတ်ခဲ့တာအားလုံးကဘာနဲ့ဖြစ်လဲဆို for each နဲ့ဖြစ်တယ်ကျွန်တော်ကတော့ for each style ဝင်နေတယ်ပိုလွယ်တဲ့ရေးရတာရှင်းနေဆိုပြီးကြိုက်တာနော်တချို့က wine room နဲ့မှာလူပင်ပတ်မှာဘယ်ဟုတ်တလို့လို့ဆိုအဲ့လိုလူတွေလည်းရှိတယ်နော်အဲ့လိုလူတွေဝမ်းသာအောင်လို့ကျွန်တော်တစ်ချက် wine နဲ့လူပင်ပတ်ပြရမယ်နော်အဲ့တော့ function ဆိုပြီးတော့ it or i e v retrieve data လို့နော် retrieve data new style ပြောတာနော် new style အဲ့တော့ retrieve လုပ်မဲ့ data ရဲ့ quality တစ်ချက်ပေးခိုင်းမယ်ပြီးမှကျွန်တော်က dollar sign db ကို db connect ကနေ lamp pan ထားမယ် mysql li ရဲ့ query မှာ db နဲ့ query ကိုတစ်ချက်ပေးလိုက်မယ်၎င်းတန်ဖိုးတွေမှာကျွန်တော်က reset တယ်လာထည့်မယ်ပြီးတော့မှကျွန်တော် auger တွေတန်ဖိုးကိုလမ်းခေါ်မယ်လမ်းခေါ်ဖို့ဆိုတော့ကျွန်တော်ဒီလိုလုပ်လိုက်မယ် query တစ်ခုတည်ဆောက်လိုက်မယ် qoy okay query ကတော့ကျွန်တော်ကမမဟုတ်ဘူး scn city slot or from ဆိုပြီး user နဲ့တန်ဖိုးလိုက်ယူပါဒီ user တွေကနေပြန်တော့အားလုံးလိုချင်တယ်ကျွန်တော် extra မှာနားဖြစ်တဲ့ကောင်တွေယူမယ်လို့ပြောလိုက်မယ်ဒီကောင်ကလည်းကျွန်တော်နားတစ်ချက်လုပ်ထားတာနော်နား okay နော်အဲ့တော့ extra မှာနားဖြစ်တဲ့ကောင်တွေအားလုံးမယ်ဆိုတော့နားစစ်တဲ့ကောင်ကလည်းနည်းနည်း2ဆန့်ပဲ where extra extra x and you are na na okay ဒါဆိုရင်ကျွန်တော်က extra နားဖြစ်တဲ့ကောင်တွေအားလုံးရလာမယ်ရလာတဲ့ကောင်တွေအားလုံးကျွန်တော်နှမ်းပြီးတော့ retrieve data by new style ချက်တင်ပို့နော် by no hope by retrieve data new style နှမ်းပို့လိုက်မယ်နှမ်းပို့ရင်မှတန်ဖိုးတူစစ်ထုတ်ပေးလိမ့်မယ်ရလာပါပေါ့ရလာရင်ကျွန်တော်ကကြည့်များရလာတဲ့တန်ဖိုး result ရဲ့ mysql numro က numro က result ရဲ့ mysql numro က greater than 0ဆိုရင်ကျွန်တော်ကလူပင်ပတ်တော့မယ်နော်လူပင်ကဘယ်လိုပတ်မလဲဆို while လို့ ਨੇ ပတ်မှာ dollar sign rule ကိုကျွန်တော်တို့ကတစ်ခေါက်စီလူပင်တမ်းမှာ rule ရဲ့တန်ဖိုးက mysql li ရဲ့ fetch associated ဆိုပြီးတော့ fetch fetch yes ဆို associated ဆိုပြီးတော့ရလာတဲ့ဖို့ကျွန်တော် associated array အနေနဲ့ပြန်ပြီးလူပင်ပတ်ပြီးပြန်ထုတ်မှာပေါ့နော်အဲ့တော့ကျွန်တော်ကပထမချိန်လူပင်ပတ်ရင် rule တန်ဖိုးကဒီကနေတော့ reset ကနေရလာတဲ့ data တွေထဲကပထမ rule ရဲ့တန်ဖိုးဖြစ်သွားမယ်ဒုတိယချိန်လူပင်ပတ်ရင် reset ကနေရဒုတိယ rule ပေါ့ဗျာနော် reset ကနေရလာတဲ့အဖြစ် data တွေကဒုတိယ rule ဖြစ်မယ်ပေါ့အဲ့တော့ကျွန်တော်လက်တွေ့အဖြစ်ထုတ်ကြည့်အောင် echo ဆိုပြီးတော့ echo ဆိုပြီးတော့ id x ဆိုပြီးတော့ဘာလို့လို့ရလဲဆိုတော့ကျွန်တော် dot ဆိုပြီး dollar sign id dollar sign ရလာတဲ့ root ထဲကမှာ key value နဲ့ဆိုတော့မှာ like key ကို id လို့ပေးထားလိုက်ပါတော့။အဲ့လက်တွေ့ကျွန်တော် draw run ကြည့်အောင်မှာ refresh လုပ်ပြီးပါရင် id 123128 နော်။တိထားပြီလားမသိဘူးကျွန်တော်မိတ်ဆွေမြင်တောင်းလို့ library လေးခံပေးထားမယ်။ id 1283အဲ့တော့ဒီတိုင်းမှာမှားနေတယ်ဆိုတော့ကျွန်တော်ဘာမှားခဲ့ရလဲဆိုတော့ double count မထည့်လို့အဲ့တော့ double count လေးထည့်ပေးထားပြီးရင်မှာပြီးရင်တော့တစ်ချက်လုံးလိုက်နော်123812နော်။အဲ့ ID ကိုယူလို့ပဲကျွန်တော်တခြားတန်ဖိုးလည်းယူရတယ် name ကိုယူမယ်ဒီမှာလည်းကျွန်တော်က name ပေါ့ Okay what done my name နဲ့ wifi ကိုလာတယ်အောက်ဆုံးမှာကျွန်တော် line break horizontal line break တွေတစ်ချက်ခံထားမယ် person တယောက်နဲ့တယောက် row row နဲ့ row ဘွာဟာချက်လေးရှိပါတော့နော်ပြီးရင်ကျွန်တော် name ယူရင်ဘာလို့ရလဲ email ယူလို့ရတယ်ဟုတ်ပါခဲ့တာ email ယူလို့ရတယ် email ယူကျွန်တော် PN run လုပ်လိုက်တာဆိုလည်း email ရတယ် email ပြီးရင်ကျွန်တော် password ရှိမယ် password တည်ပြီးဆိုတော့ PSSWRT PSSWRT password okay password နဲ့မှလာပြီးထုတ်ပြန်ဘယ်လိုပြောမလဲဒါအလွယ်တော့မေးစို့သိစိတ်မပူဘူးလေစိတ်အေးထားချက်လုပ်နေလား extra တော့ကျွန်တော်အဖြေမထုတ်တော့ဒီမှာ x နားနဲ့ slash မှတ်တာကိုချက်စီထားတော့ဒီမှာ find နဲ့ looping pattern fetch associated array ဆိုပြီးတော့ database ရရလာတဲ့ result object ကိုမှ associated array အနေနဲ့ကျွန်တော်ကလမ်းခေါ်ပြီးတစ်ချိန်စီ looping pattern မှာ associated array ရဲ့ element တစ်ခုစီကိုကျွန်တော်တို့ကဟဲ့ root တန်ဖိုးဖြစ် assign လုပ်သွားတာပါအဲ့တော့04 04 limit ရှိပြီ limit ရှိတော့ကျွန်တော်မိတ်ဆွေတို့ချိန်လေးနည်းနည်းလေးရအောင်ပြရရတယ်ဥပမာဆိုကြပါဆိုကျွန်တော်တို့က database မှာရောင်းလာပြီးလက်တက်နော်ဒီမှာကျွန်တော် duplicate တန်ဖိုးတစ်ခုလုပ်လိုက်မယ်စုမြတ်ပေါ့နော်အဲ့ဒါစုမြတ်ကိုကျွန်တော် duplicate လုပ်ပြီး go လို့ချက်နေလိုက်မယ်ဒါဆိုစုမြတ်က2ယောက်ဖြစ်သွားတယ်နော်2ယောက်ဖြစ်သွားရဆိုတော့ကျွန်တော်တို့ကဆက်လက်မှတ်လိုက်မယ်အဲ့ဒါဆက်လက်မှတ်ပြီးတော့အဖြေထုတ်မယ်ဆိုရင်စုမြတ်က2ချိန်ပေါ်လာမယ်ကြည့်12ကလည်းစုမြတ်ပဲ21ကလည်းစုမြတ်ပဲဖြစ်တယ်တော်မလားအမှကျွန်တော်ကဘာလုပ်လို့ရလဲဆိုတော့slash နာမည်တွေပဲကျွန်တော်အဖြေထုတ်လိုက်ပါနော် name ကိုဖြေထုတ်လိုက်မယ်အဲ့ဒါမှ refresh လုပ်လိုက်ရင် name တန်ဖိုးပဲဟုတ်နေတံပွဲဖြစ်လို့ဆိုကျွန်တော်တံပွဲတွေမရသေးဘူးပေါ့ကျွန်တော်တို့ကခက်ကောမန့်ခံထားလိုက်ဟိုဒီဘောကတံပွဲရောနော်အပြေထုတ်တာနေရင်မကအောင်ဖြေထုတ်တယ်အ
အဲ့တော့ name x y ဖာကာကြီးထထဆန်အောင်အောင်စုမျက်စုမျက်ဖြစ်နေအဲ့ဒါကိုကျွန်တော် distinct key one နဲ့ကျွန်တော်ဟုတ်ဘယ်လိုဆက်လက်မှတ်ပြီးတော့ပြောင်းလို့ရတယ်ဒီ name တော့ name ပဲဒါပေမဲ့ပါလဲ DIS DINCT distinct ဆိုတဲ့ key word သုံးပြီးတော့ဘာအောင် distinct လုပ်မှာလဲဆိုတော့အဲ့ဒီ name ကိုလည်း distinct လုပ်ပြီး unit လုပ်ပြင်မယ်အဲ့တော့ refresh လုပ်ခြင်းမေးဆိုရင်ဒီလိုစုမျက်တစ်ယောက်ပဲလာတာနှစ်ယောက်မလာတော့ဘူးလေနော်အဲ့တော့ distinct name ဆိုပြီးတော့ကျင်တော့တစ်ယောက်ပဲလာပါတယ် okay